ဟုတ်ဟုတ်နင်းကြီးကြီးနဲ့ကျွန်တော်နောက်လာဆိုလို့ရှင်ကားရိုက်ပါပြီအကိုဘွားဆိုတဲ့ကားလေးပါကျွန်တော်နှစ်ကိုဘွဲပါဟုတ်အဓိကအတွက်ကတော့ဟိုကြီးကြီးအနေနဲ့ကလည်းဟိုမဟာမြောက်လာမသိကျွန်တော်က10ကားမြောက်ပေါ့နော်အဲအဲ့လိုမျိုးပါဒါပေမဲ့ experience ရတော့ဟုတ်ပါတယ်ဝါရနှုတ်သေးတယ်ဆိုပေမဲ့ဟိုကျွန်တော်တို့ကဒီကားနဲ့ကြီးကြီးနဲ့လည်းလိုက်တယ်ဟိုကျွန်တော်ရဲ့ဟိုဇက်လည်းဖြစ်ပါတယ်ဟိုကြီးကြီးရိုက်ပြရလဲအင်မတန်မှကျေးဇူးတင်ပါတယ်အဲအဲ့လိုမျိုးပေါ့နှစ်ယောက်သူနဲ့အရန်လိုက်နေလို့ပါလဲပါပါတယ်ဟုတ်နိုင်ရောက်လုံးကွဲထွက်မှာပါအဲ beauty blogger တယောက်အနေနဲ့ makeup မပါပဲလဲရိုက်ရမှာပါအဓိကကျွန်တော်အနေနဲ့ကလည်းကြောထက်အောင်ဆိုတဲ့ဟာမျိုးပျောက်သွားပြီးတော့ရိုက်ကိုရိုက်ရမှာပါဟုတ်အဲချီချီ makeup ချီချီကိုမေးမှပဲတိမှာပေါ့နော်အဲ့ဒါကြတော့လေ makeup မပါပဲဆိုပေမဲ့လည်းသူဘယ်လိုလဲမလဲသူကဆရာကြီးပြောသူက blogger ဆိုတော့အော်ကျွန်တော်လည်းရင်ခုန်တာပေါ့ဗျာကျွန်အမှန်ငယ်ကျွန်တော်တို့ယောက်ကအပြင်မှာဟိုဟိုသူဆိုအရန် charming ဖြစ်တယ်လေစကားကြီးလည်းအရန်ပြောတယ်ကိုကသူ့ပြောငေးပြီးတော့ကြည့်နေရတာပေါ့နော်အမှန်ငယ်တော့ဟိုစကားပြောကောင်းတဲ့လူနှစ်ယောက်ပေါ့နော်အမှန်ငယ်တော့အဲဒါပေမဲ့ရုပ်ရှင်ထဲမှာကျတော့အနေအေးတဲ့နှစ်ယောက်ဖြစ်မှာပါ Okay မရဲဆော့ဆော့တွေ့ချင်းနေမှာပဲအာညမာလေးတယောက်လိုပဲအကုံပြောတာအကုံ2နာရီလောက်ကိုချီချီစကားပဲနားထောင်နေရအရန်ချုပ်ပေါ့ဟုတ်ကဲ့ဟုတ်ကဲ့အရင်တော့ကျွန်တော်တို့သူ့ကိုသူ့ fan ပါသူ့ live တွေပါရေအကုန်ကြည့်ဘူးပါရေဟုတ်ရန်သူကားမကြည့်ရသေးပေမဲ့ရန်သူကားရဲ့ result ကသူ့ကိုယ်သူ confidence ရှိတာပေါ့အရန် salute ပါရန်လေးစားပါတယ်ဟုတ်အကုန်လုံးတိုင်ပင်ဖြစ်ပါတယ်ဇက်ကားထဲမှာပါမယ်ဇက်ကောင်လေးရောကျွန်တော်ကဟို message မှာ group chat လေးလုပ်ထားတယ်အဲ့ဒီဟာတွေရောပြီးလို့ရှိရင် meeting ကမတွေ့ပြတောင်မှနှစ်ပတ်တစ်ခေါက်သုံးပတ်တစ်ခေါက်လောက်ကိုတွေ့ပြကြပါတယ်ဟုတ်ဇရဲကနှမျိုးမဟုတ်ဘူးတစ်မျိုးတည်းညီကို၂ယောက်လုံးကငါဆိုးတွေကြီးပဲဟိုးရင်တော့ကားလို့တစ်ယောက်ကရန်လိမ့်များပါရောတစ်ယောက်ကဆိုမေမေနဲ့ပေပေကို꽌နေရမျိုးမဟုတ်ဘူးဒီနှစ်ကတော့ challenge နှစ်ပါပဲလာမယ့်နှစ်ကလည်းပို့ပြီးတော့မှ challenge နောက်တစ်ချက်ကိုထပ်ဖွင့်ထားတာပေါ့နော်ဟုတ်ဟိုဇရိုက်ကားလေးကဟိုတင်ပြမတင်ပြဆိုတာကဟိုတင်ပြရင်တော့ပျော်စရာကောင်းတာပေါ့နော်ဟိုမခိုင်လေးရောတော့ကောကျွန်တော်ရဲ့ character အစ်စ်ကိုတွေ့ရမှာဆိုတော့ဟုတ်ဒီနေ့ညရွှေဖန်ပွဲမှာအင်ချစ်လေးနဲ့တချင်းတွဲဆိုမှာပါဟုတ်တရားမဖြစ်ဘူးဟုတ်တာပေါ့ကျွန်တော် entry season ဆိုနေ့ုံနဲ့3ယောက်စာလောက် train ရတယ်ကျော်တော်တော်လေးကိုထွင်ရပါတယ်။ဘာစကားပဲပြောတတ်တာလေ။တချင်းဆိုလို့ကြတော့ထန်ကတိုင်းကြအောင်တော့မဆိုတတ်သေးဘူး။ကျွန်တော်တို့ကတဓာတို့စကလုံးတို့ပြီအောင်ဆိုတဲ့လူတွေပြီအောင်ပြောတဲ့လူတွေဆိုတော့တချင်းမှာအဲ့လောက်ပြီးစရာမလိုလေ။ကျွန်တော်အလုံးလိုက်ကြီးတွေထောက်တော့ဟိုပါဘော music နဲ့ပေါင်းလိုက်တော့လည်းမဆိုးပါဘူးပေါ့နော်။ဒါမဲ့လည်းရကြီးနဲ့ပေါ့နော်။အတန်ကြီးထွက်လာတဲ့ခါမှာလက်ခံပါတယ်ချစ်သေးရဲ့လားဆိုတဲ့ချင်းလေးချင်းဟောင်းလေးပါပဲ။ဟုတ်အော်ကျွန်တော်မမီးကိုပူဇော်လိုက်တာပါအာဒေါနာမောင်လောက်ဆိုင်လေမမီးကိုပူဇော်လိုက်အမအဲ့ခွေမှာကျွန်တော်လည်းပါလို့ရမှာပါလို့ရပေါ့ရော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 ့ချက်ချင်းကိုကောက်ကူတာနေစစ်စီစဉ်လိုက်တာဟုတ်အဲ့အဲ့လိုကြီးတော့မဟုတ် professionally ရတော့ကျွန်တော်ဟိုအစိုးပိုင်းကိုလည်းအခွေကြီးထုတ်တာတော့ပါလို့တော့အဲ့အဲ့လောက်ကြီးတော့မလုပ်ပါဘူးဟိုတပုံစံတပုံစံထွန်းထွန်းမယ်ပိုင်းပါမယ်တော့အပျော်ပေါ့နော်ဟုတ်ကိုအတန်ဟုတ်ဟိုတဟာတရားဟောဓမ္မကတိကအတန်ဆိုတော့